မန္တလေးတိုင်းဒေသကြီးကျောက်ဆဲခရိုင်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌဦးကောင်းမြတ်နိုင်နှင့်ဖွဲ့ဝင်များကျောက်ဆဲမြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌဦးအောင်စိုးဦးနှင့်တာဝန်ရှိသူများဟာယနေ့နေ့ပိုင်းက2024-2025ပညာသင်နှင့်အေဂျင့်ပျော်ရှင်စာပညာသင်ကြားလျက်ရှိတဲ့ကျောက်ဆဲမြို့နယ်အတွင်းရှိအခြေခံပညာကျောင်းများမှကျောင်းသားကျောင်းသူများကကြည့်ရှုအားပေးခဲ့ကြောင်းသိရပါတယ်ကျောက်ဆဲမြို့နယ်အမှတ်၈အခြေခံပညာထပ်တန်းကျောင်းနှင့်အမှတ်၃အခြေခံပညာထပ်တန်းကျောင်းများမှစာသင်ခန်းများ၌အတန်းစင်လိုက်ပညာသင်ယူနေမှုတွေကိုကျောက်ဆဲခရိုင်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌဦးကောင်းမြတ်နိုင်နဲ့တာဝန်ရှိသူများဟာသင်ကြားမှုများပိုမိုထိရောက်အောင်မြင်စေရေးကြိုးစားအားပေးခဲ့ကြောင်းနှင့်ကျောက်ဆဲခရိုင်ပညာရေးမှူးဒေါက်တာအုံမာကြီးကျောက်ဆဲမြို့နယ်ပညာရေးမှူးဦးအေးလင်းနှင့်အခြေခံပညာကျောင်းများမှကျောင်းဦးကြီးများကပညာသင်ကြားနေမှုရှင်နေများကိုလိုက်လံရှင်းလင်းပြသခဲ့ကြောင်းသိရပါသည်ကျောက်ဆဲမြို့နယ်အနေနဲ့2024-2025ပညာသင်နှစ်မှာမူလတန်းကျောင်း130ကျောင်းမူလတန်းညွန်ကျောင်း25ကျောင်းအလဲတန်းကျောင်း2ကျောင်းအလဲတန်းကျောင်းဝယ်9ကျောင်းအထက်တန်းကျောင်းဝယ်9ကျောင်းအထက်တန်းကျောင်း11ကျောင်းစုစုပေါင်းအခြေခံပညာကျောင်းပေါင်း186ကျောင်းရှိပြီးမူလတန်းအဆင့်ကျောင်းသားကျောင်းသူ31123ဦးအလဲတန်းအဆင့်ကျောင်းသားကျောင်းသူ912ဦးအထက်တန်းအဆင့်ကျောင်းသားကျောင်းသူ3912ဦးစုစုပေါင်းကျောင်းသားကျောင်းသူ4046ဦးအေဂျင့်ပျော်ရှင်စာပညာသင်ကြားလျက်ရှိကြောင်းကျောက်ဆဲမြို့နယ်ပညာရေးမှူးဦးအေးလင်းကပြောပြရေးတည်ရပါတယ်ကျောက်ဆဲခရိုင်ပြန်ဆက်ကပြပို့တာဖြစ်ပါတယ်ရှင်